对吧？对吧？အဲ့တော့ဆရာတို့ဒီနေ့ကြာပေါင်းဖို့တည့်ရအောင်ပေါ့နော်အဲ့တော့ဒီမှာကသူကဒီအလင်းအမောင်းအရေးပေါ့အဲ့ဒါလေးတွေကိုဆရာတို့ကဟောဖြစ်ရတာပေါ့နော်အဲ့ဒါလေးတွေတွေ့ရမှာပေါ့ဒီမှာအစိမ့်ပဲပေါ့အစိမ့်နဲ့မှမဟိုအလင်းတိုက်ရိုက်ထိတဲ့အစိမ့်ပေါ့နော်နောက်ပြီးအမောင်းတွေကအရေးကြတဲ့အစိမ့်အစိမ့်တော့အစိမ့်ပဲဟောပါပေါ့အမောင်းတွေကအစိမ့်ပဲဒါပေမဲ့အလင်းပေါက်တဲ့အစိမ့်ပေါ့နော်ဒီနားလေးဆိုရင်အလင်းအားကောင်းတဲ့အမောင်းတွေကအစိမ့်စသည်ဖြင့်ပေါ့နော်တဲမှာဝါစိမ့်ပါတယ်နော်အဲနည်းနည်းလေးဝါသိမ့်ဘက်ကိုပါတာရှိတယ်နော်နည်းနည်းအစိမ့်ဘက်ကိုပါတာရှိတယ်မဒီအရေးထက်ကြသိမ့်ပြပဲပါတယ်အစိမ့်ဘက်ပဲသူကအရောက်မျိုးမျိုးခွဲရတာပေါ့နော်အဲအဲ့ဒါလေးတွေကိုနည်းနည်းလေးဟောဖြစ်ဖို့လိုတာပေါ့နော်ဒီသူကအစိမ့်ရောက်နေခွဲနိုင်ဖို့လိုတာပေါ့အစိမ့်ကပကြီးစရည်တဲ့သူတွေအတွက်နည်းနည်းဟိုနည်းနည်းလေးဒုက္ခပေးတတ်တယ်သူကလေဘာလို့တော့သူကသိမ့်ရောက်နေကြောက်နာများတာကိုခေါ်တဲ့ဒီခေတ်ကကင်မရာအယောင်တွေတိုင်းတိုက်ကြီးတဲ့ခါကျလေဟိုအနောက်ကအိမ်လေးပေါ့နော်ဒီမှာဆရာဒီအဝေးရဟာလေးတဲ့အရင်ဖြေးလိုက်ပါဒါတွေကတော့ဒီအသေးသေးကြီးမလို့နော်ဒီမှာတော့ကျွန်တော်တိတ်ဟွာကြီးမတို့ပါဘူးဒါဝေးရကြရတော့လေနော်ဒါလည်းဟိုတော့ဝေးသွားပြီကြာဟွာဟိုကြာပန်းနေတော့အကုန်လုံးဟွာထုတ်လိုက်လို့လေဈာမာသူကရေးရောင်းရေးမှာကောင်းငင်အောင်ဟာတဲ့အပြလေးတည်းရှိကြတော့နော်အဲ့တော့ဒီလိုလေးပဲတွားလိုက်တော့နော်ပြီးတော့မှဒီမှာတော့ညညမှာပြရလေဝီးဆိုလေတိတ်တိတ်နည်းနည်းရောတာလည်းကောင်းပါနော်ဝီးဆိုလေပုံထဲမှာတော့အကုန်လုံးတော့ပြက်နေတာပေါ့လေဒါပေမဲ့အနီးဟာလေးကြာနေဆရာတို့ကမလုပ်ပြရမယ်ဒီမှာဒီနေ့ဒီကြဖို့တော့ပြီးမှာပေါ့နော်နောက်ပြီးဆက်ခုပန်းပုံလေးဒီနေ့လည်းစလို့ရပါတော့ဘယ်နဲ့ပြန်မှာပြီအမင်းဒီပန်းပုံဆိုတော့လူပုံကတော့တိတ်တော့အေးမကြည့်ပါဘူးအဲ့တော့ဒုတိယပိုင်းမှာတွားလိုက်ရပါအမင်းဒီပန်းလေးဆရာချတာပဲနော်အလင်းမှောင်ပါတာလေအလင်းမှောင်ပါမှရေးလို့ကောင်းတာဟုတ်ကဲ့ဆရာတွေ့ပါရဲ့နော်အဲ့ပုံအဲ့ဒီပုံလေးလည်းသဘောကျပါရဲ့နော်သူအလင်းမှောင်အလင်းမှောင်လေးပါတော့လေဟုတ်တယ်ဆရာအလင်းတစ်ဖက်ကနေသူဘယ်ဘက်ကနေပြေးထားတယ်နော်ဒါလေးအဲ့လိုပါရင်ပို့ရေးလို့လည်းလာတယ်နောက်စရေးတဲ့တွေ့လည်းလွတ်တယ်အလင်းမှောင်ပါရင်တိုက်ချတွေဖောရတယ်နည်းနည်းခက်တယ်
ပြန်လဲလို့လားနင်းဒီဘိုင်းမှာပါတယ်ဆရာရေးတော့ရေးပြဘူးပါတယ်ဟုတ်တယ်ဝါလေးနည်းနည်းထည့်အင်းဒီပန်းကြတော့ဟိုဒီတော့ဟိုအကြိုက်တဘောရတော့အဲ့ကနကံကောရူပါအချားပန်းနေတော့အရင်တော့မကြိုက မင်္ဂလာပါဆရာမင်္ဂလာပါဟုတ်ဆရာတော့ဆရာနော်ဒီနေ့နောက်ကြစားပြီတောက်ကြနေပါနော်တရက်နောက်ဆုတ်သွားတာပေါ့ဒီနေ့မှဖြစ်တော့ပြီးတော့အိမ်သားတွေကြည့်ပြမယ်နော်ကြီးတာကြီးတာကြည့်ဟုတ်ကဲ့ပါဆရာကျန်နေကိုကြာပန်းလဲဒီလိုပမ်းမြောက်နေတော့ခက်တယ်ဟုတ်ဆရာရေးကြည့်မစရာတဲ့ပုံကြီးလဲမကြာဘာလဲ6နေရာလေးလဲပါတယ်ဆရာရေးပြမှာလို6လေးနေနဲ့ပို့ပြီးတော့ကြည့်ရတာပို့ပြီးတော့အသက်ဝင်နေတယ်ဟုတ်တယ်အဲ့ဒါလေးကရတာရှိရလေဆရာရဲ့တောင်းကအဲ့ဒါပဲလေစိတ်နှသားတွေရဲ့ motivation ပေါ့ရေးခြင်းတွေဖြစ်လာအောင်ပေါ့ဟောဒါလေးလဲလှပါလားဆိုတော့ဒီနေ့ကတော့ဘယ်လိုရေးရမလဲဆိုတာကိုပြပေးရမှာပေါ့ဆရာရေးမပြရင်စိမ့်စိမ့်ဆိုဆိုပဲရေးမှာဟုတ်တယ်တော့အဲ့လိုအဲတစ်ပင်သေးရတဲ့အစိမ့်လို့ညီုံနဲ့ရေးလို့မရဘူးနော်တစ်ပင်နိုင်တစ်ပင်သေးရတယ်လည်းညံမစိမ့်ကောင်းရင်လည်းရေးမပြောင်းနော်ဟိုဆရာဟိုရင်းကိုတခြင်းပဲပေါ့နော်ဝီလာမင်းအစိမ့်ပြတ်မတာပါဘူးနော်စမ်းရတိုင်းမရဘူးဘလွမ်းဘူးတော့တရားတယ်မကြဘူးကွာဒီဒီဘက်မှာဟွာလေးတွေဒီဒီဟွာကြတော့ဟွာလေးနဲ့ပေါင်ပြီးမကြမ်းရအောင်လို့ကူရလေးတွေအဲ့ဒါလေးမြင်တတ်ဖို့လိုတယ်နော်ရေရောင်နဲ့ပေါင်းပြီးရလားစမဟုတ်ဒီမှာလေးဒီနာလေးဟာရေနဲ့ဒီမှာပေါင်းနေတဲ့ဟိုဟွာကြမှာပြန်ကြည့်လိုက်ဒီအကြိတ်ထဲမှာတူတာဒီဘက်မကြမ်းရအောင်လေးအမောင်နဲ့ပေါင်းပြီးတော့လေโอเคပါဆရာကြည့်တော့သူညီပါနော်သတိမူတော့ညူတော့မြင်နေတယ်နော်ညူတော့ညူတော့လေတော့လည်းကြည့်ရအောင်ထည့်လို့ရသတိမမူတော့ကူတော့မမြင်ဘူးပါနော်သတိမမူဘူးမမြင်ဘူအဲ့တော့ဒီမှာဒါကြာရွအချောင်းလေးအရောင်ဝါဖြစ်သွားပြီပဲနော်သူကအစိမ့်မဟုတ်တော့သူတတန်းကုန်သွားပြီပဲနော်အဲ့အလုံးကနော်ကန်တဲ့တတန်းချိန်ကာလရှိတာကိုအဲကြောင့်ဒီဒီဖျာ2021 22မှာပေါ့အဲ့လိုလေးတွေဟိုပလန်လေးတွေချပြစ်တာပေါ့နော်အခု2023အတွက်တော့ပြင်ဆင်ထားပြီပေါ့ဒီလိုသွားမှာပဲခကြီးကရောက်မရောက်သိမှာပေါ့
ကျမ်းစာအချောက်လေးတွေဖြစ်တာဒါပေါ်နေရောက်အဲ့မှာအကြောင်းလေးတွေတော့စိမ့်မာမဟိုဟိုဝါလိမ်မော်နဲ့စိမ့်နဲ့ပေါင်းပေါင်းတဲ့ဟာလေးတွေနောက်ပြီးတော့ဝါသိန်းလေးတွေအဲ့စိမ့်ရိုးရိုးအသိန်းလေးတွေရာသိန်းလေးတွေပြပြသိန်းလေးနဲ့မရမ်းနဲ့ပေါင်းတာလေးတွေအဲ့လိုအကြောင်းလေးတွေကရေးမှတော့အရသာရှိတာပေါ့နော်ဟာအဲ့တော့ဒီနေ့ကြာပန်းပေါ့နော်ကြာပန်းပြီးဖက်ခုပန်းနေ့ပြန်နောက်ဆုံးမှရေးပြအဲမနေ့ကဟိုကဲဒီနေ့မတင်ပြပြောပြနည်းနည်းထိုင်ရလိုက်တာနည်းနည်းဒီမှာဒါလေးပြီးသွားနည်းနည်းပြန်ထထိုင်နေဆက်ရေးမိမှာဆိုဆက်ရေးမိမယ်ဆိုတော့အခုကကိုဟာဗောတင်တန်းမှာရေးပြတဲ့ပုံဖြစ်လို့ဘောင်းကိုရေးပြီးသွား recording ရမှာမဟုတ်ဘောင်းကို play အုပ်လိုက်တာမနေ့ကြာပန်းခွာလေးတယ်ဒီလိုပေါ့ပန်းစီအနာလေးနဲ့အကယ်ဒမီယံမှာလေအခုနောက်ပိုင်းထုတ်တာမှာလေကက်ဒမီယံဖရီယေလို့ဆိုတာလေကက်ဒမီယံဆိုတာကက်ဒမီယံဓာတ်တူကထုတ်တာပေါ့သူကဒီဟိုပါပေါ့ပါဇက်သေးတို့ဘာလို့ဝင်သူအစိတ်တောက်ဖြစ်စီတော့အဲကြောင့်ကက်ဒမီယံဓာတ်မပါတဲ့ကက်ဒမီယံအယောင်ပေါ့နော်အဲ့ဒါမျိုးတွေထုတ်လာကက်ဒမီယံဖရီယေလို့အဲ့အနေနဲ့မရှိဘူးပေါ့လေနော်အနေနဲ့မရှိတော့ဒီတိုင်းအနေနဲ့မရှိပါဘူးပါဇက်သေးဝင်တာလို့ပါကျန်ကုန်ရလေအရေးမှန်လေဟိုမေးပြန်ပါတယ်ပြောသွားလေဟုတ်ကဲ့အဲ့ဒါသူတို့ရဲ့တဘာဝမှာလေအရေးမှန်လေ theory ကဟိုဟာဖြစ်တာလေးပေါ့နော်ကျန်ဟုတ်ကဲ့အစင်ဂျင်မဟိုဟာအစင်းရဲ့အစင်ဂျင်မမြန်ပါတာပေါ့မေးဟုတ်တယ်ဆရာတို့ကလေ theory တဘာဝအခြေပြုပြီးတော့တချို့ဟာတွေမှာကိုကအေးပို့ပြီးတော့လေပြုပြင်တာတော့ဖန်တီးတာတော့ပြောင်းလဲတာတော့လုပ်လို့ရနော်ဒီအကြိတ်ခွာတော့ခါရကြရင်ခုနဆရာပြောဆရာဒီမှာပြတယ်လို့ဒါဒီဆိုရင်ဒီထဲမှာပြမြင်ရန်ပါတယ်ဒါပေမဲ့အဲ့ဒါခုနလိုပို့ theory တဘောမသိရင်ဒါအဲ့လိုပါတယ်လို့ရေးမိမှာမဟုတ်အဲ့ခါကျရင်အဲ့ဒီအစိမ်းကဟိုဒီအကြိတ်ထဲကဟိုအမောင်တွေကအစိမ်းမဖြစ်ဘူးလေဒီအစိမ်းတွေမှာမရမ်းပါလေနော်အဲ့ဒါလေးတွေသိဖို့လိုတာပေါ့နော်ဒီအလင်းထဲမှာဟိုအဝါပါတယ်လေနော်အဲ့ဒါသိရမယ်လေအဝါနဲ့အစိမ်းနဲ့ပေါင်းတာဖြစ်ရအကြံဖျားပြောလေ theory ဆိုတာကဟိုအတိဖက်တွေတန်းနဲ့ theory ဆန်တဲ့ပုံပဲထွက်လာ theory ကိုလုံးဝပြစ်ပယ်လို့ချင်းလေပကြီးသဘောနဲ့ပြောဖန်တီးနိုင်မှုမလွယ်ဘူးအဲ့ကြားထဲမှာကိုကမျှကြည့်ဘူးပေါ့နော်ကိုကဟိုသိရတယ် theory ဆိုတာမလိုပါဘူးကွာဆိုတာလည်းအဆင်ရောက်တယ် theory theory တိုင်းတူမတိုင်းဆိုလဲဒါဟို theory ပုံပဲဖြစ်သွားမယ်သဘာဝဆိုတာအများကြီးရှင်နေအချိန်ကာလပြောင်းလဲမှုတွေလဲစားမှုမာယာတွေရှိတာအဲ့တော့ဟိုကန်းကောပန်းလေးရေးတာကြာလေကောင်းကြပါလေတော်ပြန်လာကျွန်တော်တော့မရေးရသေးဘူးဆရာအဲခု3ရက်ရေးတာဟုတ်ကိုမန်းခန့်ရေးတာဆိုအယောင်လေးတော်တော်ကြည့်တယ်အယောင်လေးတော်ကြည့်တယ်ဒီလေးကြည့်အယောင်ကြည့်တတ်နေပေါ့လားဟုတ်ဆရာကျေးဇူးပါဆရာအဲနော်မြန်မြန်ရေးရင်ကောင်းလာမှာပါဟုတ်ဆရာတော့ပုံလေးတွေဟောလောက်တာနော်ဟုတ်လေပြတ်တယ်ပါလေတိမ့်တာနော်နောက်ဆရာနဲ့ကြုံတဲ့ခါကြည့်ပေးဟိုပြတ်တယ်ဆိုပြီးတော့ဟိုတချို့ကကြာလဲပြတ်တယ်ဆိုပြစ်လိုက်တာတော့မလုံနဲ့နော်အဲ့တော့မလုံဆရာကျွန်တော်အကုန်တိမ့်တာတိမ့်တာနော်ဒါအဲ့ဒါအရေးကြီးတယ်အဲ့ထဲကကိုကပြန်ပြီးတော့အဲ့အပြက်ထဲကဟောပြန်ရှာအမကိုရဲ့အာနေချက်ကိုပြီးအဲ့ထဲကအာသာချက်ပြန်လောက်အောင်အဲ့တော့ဟိုဒီonline မှာလည်းဟိုပါဘုသူဒ္ဓရရလေးအများကြီးရှိပါတယ်ဆရာအဲ့ဒါလေးကြီးကြီးဖြစ်တယ်ဤတော်ကြီးလိုက်တဲ့ဟာလေးဒေါက်တာဖြိုးပိုင်ပါလေ
ဟိုရယူတိလို့ကစားဖြစ်အောင်လုပ်ဆိုတာလေပို့ဆိုတာဟိုဟိုဒါဟိုဒီဒီဒီပါဆောက်တဲ့ဟိုလေးကိုသူသူ့အန်သူပြန်ပြီးတော့ဒီ extraction လုပ်ထားတာပေါ့နော်ညသဘောကြတော့ပို့ဆိုတာဟိုအရာရာပို့ကောင်းဖို့ဖြစ်လာတာပါတဲ့နော်တခုခုလုပ်ရင်ဟိုမအောင်မြင်စိတ်တက်ကြရတယ်ပေါ့နော်အမှုပဲမအောင်လုံးပြုတ်သွားတယ်အချာဘာဖြစ်တခုခုပေါ့လေကိုသင်တိုင်းမဖြစ်လို့ချင်းအဲ့ဒါအကြီးတော့စိတ်တက်ကြရတယ်နောက်ပြီးတော့ပို့ဆိုတာတချို့တွေကတနှုံနှုံဖြစ်နေတာလေအဲ့ဒါကြီးကအဲ့ဒါကြီးကပို့ဆိုတယ်ရင်ဟာကြီးတွေ့တတတနှုံနှုံဖြစ်နေတဲ့စိတ်ကြီးမျိုးလေအနေနဲ့များတော့ဖြစ်ဘူးကြမှာအဲ့တော့ပို့ကောင်းဖို့ဖြစ်လာတာပေါ့နော်အခုဆိုချင်တာမရောက်ဆိုတာအဲ့ထက်ပို့ကောင်းတာရဖို့ဆိုတဲ့အချိန်ပဲရှိရမယ်တဲ့ဟုတ်ဟုတ်နော်နောက်ပြီးတော့ရဆိုတာပါအရှုံးဆိုတာမရှိဘူးတဲ့နော်တို့တခုလုပ်လို့ချင်းအရှုံးဆိုတာမရှိရလက်ပဲရှိတယ်ပေါ့နော်အဲ့တော့ဟိုပါပေါ့နော်လုံးရပြောင်းရင်ရလက်ပြောင်းမယ်တဲ့အရှုံးနဲ့တင်ငန်းကယူပါတဲ့နော်အခုဒီလိုဟိုပါပေါ့နော်အဲ့ဒါလေးတော့သဘောကျတယ်နော်သုံးပါကြတော့ဟိုယူဆိုတာတာဝန်ယူပေါ့နော်ကိုတခုခုဟိုလုပ်တယ်ဆိုကိုသုံးဖြတ်တာပဲကိုတာဝန်ယူကိုအောင်တာဝန်ဘယ်သူကြောင့်ဘာကြောင့်အဲ့ဒီလိုဖြစ်တာဒီလိုမျိုးလိန်လုပ်တာအပြစ်တင်တာမျိုးတွေကဘာမှအကျိုးမရှိဘူးကိုဖြစ်ကိုလုပ်တာကိုတာဝန်ယူပဲပေါ့နော်ဒါပဲပေါ့ကိုလုတ်ချင်လို့လုတ်တာသူများဟိုသူအကြံဉာဏ်တော့ယူပေါ့အဆုံးဖြတ်တာတော့ကိုကိစ္စပဲနော်သူများကမဆုံးဖြတ်ဆိုင်ကိုဆုံးဖြတ်ကိုဆုံးဖြတ်တာကိုတာဝန်ယူတာပဲနော်အဲ့ဒါဟိုဟိုရယူပေါ့နော်နောက်ပြီးတော့တိဆိုတာကြတော့ပါလေဟိုတခုခုကိုတဲ့အလုပ်တခုစားဖို့အားလုံးကြီးကိုတချို့ကလေဟောဘာပြည့်စုံမှညာဘက်ဆံဘလောက်ကြီးမှဘာဆိုင်ဖွင့်နေမှဘာပညာမှဆိုရင်လည်းဘာယူပြေမှအဲ့လိုမဟုတ်ဘူးတဲ့နော်သူတိုင်းအားလုံးမသိနိုင်ဘူးပေါ့နော် Microsoft ဒီတောင်နဲ့ BK လည်းအကုန်မသိနိုင်ဘူးနော်သူပါပဲသူကဒါမဲ့သဘောတရားတော့သိတာပေါ့နော်အကုန်လုံးသိမှစမယ်ဆိုတော့အလုပ်ကမဖြစ်ဘူးနော်နော်အဲ့တော့ဟိုသိအောင်တော့လုပ်ရမယ်ချုံကုန်ပြီးတော့လူဆိုတာဘာလဲဆိုတော့လူဆိုတာလူတွေလူတရင်လူချင်းစောင့်တာပဲတဲ့နော်လူတွေအကြောင်းသိအောင်လုပ်ရမယ်တဲ့နော်လူတွေရဲ့လိုအပ်ချက်နော်နောက်ပြီးတော့ดูပြီးတော့ကစားတယ်အဲ့ဒါအရေးကြီးတယ်ဟုတ်လားကစားဆိုတာဟိုကိုအလုပ်ကိုကအင်းကစားတယ်လို့သဘောထားရမယ်ပေါ့နော်ကိုအလုပ်ကိုချစ်ရမယ်ဗာမဲ့လို့လို့သင်းရင်အင်းနဲ့လုပ်တဲ့လူကလည်းသင်းရင်အင်းကိုချစ်တတ်ရမှာပေါ့နော်ဆရာတော့ဟိုသင်းရင်အင်းကိုမုန်းတဲ့လူပေါ့လေဒါပေမဲ့ကိုအလုပ်မှကိုမချစ်ရင်ဘယ်လိုလုပ်သွားတူတက်မှာလဲနော်ဟိုဂိမ်းနေပါလေဆရာသမီးလည်းလူပါပဲသူဟာပြည့်သူတို့သွတ်သွတ်လန့်လန့်လေဒါအဲ့လိုမျိုးသဘောထားပါတဲ့ကိုအလုပ်ကိုအဲ့တော့ကစားဆိုတာအလုတ်ကိုကစားတယ်ဆိုတာမပင်မအောင်နေမှာသူကဂိမ်းဆော့နေတဲ့ပြွားသူကိုရှိတယ်နော်ကိုရီးယားမှာတခါကြားဘူးလူနေတယ်ဂိမ်းဆော့နေတဲ့ပြွားမအိပ်မနေစတော့အဲ့ဒီသဘောထားပါနောက်ပြီးတော့ဖြစ်အောင်လုပ်ပေါ့နော်နောက်ဒီမှန်းချက်ထားပြီးတော့ဖြစ်အောင်လုပ်ပါအားတယ်ဒါလေးကအရေးကြီးတယ်လေနော်ရတော့အဲ့လိုလေးတွေနားထောင်တယ်။ညာတော်ဖြစ်အဲ့လိုပြောတာတရားထက်ငယ်တဲ့လူငယ်တွေပါပဲ။လူလက်ပိုင်းတွေပေါ့။ဒါပေမဲ့ဟိုအများကြီးဘူးကရရ။အဖြူအကာဆိုလည်းတော်တော်ငယ်သေးတယ်30ကျော်ပဲရှိအောင်။ဒါပေမဲ့တော်တယ်သူတို့တွေ။ဒီနောရတဲ့အဲ့လိုမျိုးနားမထောင်ဘူး။အခုတော့နားထောင်တယ်ဒီမှာနော်ဒီမှာဆက်နေထိနေတယ်ပြီးတော့အလင်းလေးထိဘယ်သူကြောင်မှမတွေ့ဘူးကိုပကြီးကြောင်မှကိုတွေ့တယ်တနေ့တနေ့ဒါပဲတွေ့တယ်ရေးတယ်ဒါပဲအဲ့ဒီမှာဟောလေးရေးပြီးချမယ်နော်ဒါပထမထန်လိုက်တဲ့အကြောင်းပေါ့အလင်းလုံးကြောင်ဒါအဲ့တော့ဆရာတပည့်တယောက်ကဘာသူဟာလေးတင်နော်ဒီပေါ့ဒီလောကကြီးရလဲဒီလိုပေါ့နော်ဟိုရှုပ်တယ်ပေါ့နော်ဒီလောကမှာမဆိုတော့ဒီလိုပဲဟိုနည်းနည်းများတော့ရှုပ်တာဘယ်မှာတော့မရှင်းဘူးအဲ့တော့ရှုပ်ခဲမှာကွာရှင်းအောင်နေတတ်ဖို့ပဲလိုတာပဲညာလေးကွာအောင်ရှင်းအောင်နေတယ်ဘယ်ခိုင်းကနာမှမပါဘူး
တို့မှလည်းဒီကဘာကြီးကွာမျိုးဆောင်းမရိတ်ချီလည်းမပြောဘူးအထီးတိတိလည်းမပြောခလိလည်းမကလေးဘူးအဲ့တော့ရှိတာပါပဲလောဘေလောကမှာပဲဘုသူတွေကိုင်းကနာတွေဒါတွေကကိုကအဲ့ဒါတွေဟောဖြစ်ရင်ကိုကအကြည့်တက်ပြတ်သွားပါသူကဟိုပေါ့နော်ဒီလိုစိတ်နဲ့ယုံနေဆက်တာကိုစိတ်ကြည်မှယုံကြည်တာကိုယုံကြည်မှစိတ်ကြည်တာပေါ့နော်အဲ့လိုအဲ့လိုအကြည့်တဲ့ချိန်မှကိုကတော့အာယုံဝင်စားလို့ရတယ်အာယုံဝင်စားတော့မှဉာဏ်ကုန်မြူးမှုဆိုတာလိုတာကိုအမှုပညာပါ inspiration ဆိုတာနော်အဲ့ဒါရဖို့အတွက်ကကိုယ်စိတ်ကကြည်နေရကြည်နေဖို့အတွက်ကနာလို့မလိုအပ်တဲ့ဟာတွေထယ်ထားနိုင်မှာရအဲ့တော့ဒီမှာလည်းအလင်းထီရတယ်နော်ဒါလေးဒီလားဒီမှာတအလင်းထီတာပြီးမှဟောကြီးနော်အဲ့ဒီမှာအကြောင်းလေးအရင်ပြအောင်ဖြေလိုက်မယ်နော်နောက်ကဟာတွေကတော့ဆရာတို့ဟောပဲရပါတယ်အဖြေပဲမကြနေနေလေးအပြလေးထည့်မယ်ဝီလေးပဲဆရာတော်စာသင်နဲ့ပြောတော့ဆရာကဟိုကျောင်းမှာစာသင်တော့အတက်ကကျောင်းတဲ့ဟောပေါ့ဒီ720ပေါ့နော်အဲ့ဒီဘဝဉာဏ်လေးကိုအလုံးစုံကြီးမှတက်စိတ်ဆိုတာတော့တော်နေပါအဲ့တော့ပြင်တော့ဆရာအဲ့လိုပေါ့ဆရာပြောတာကြီးလူငယ်တွေပေါ့ဆရာတဲ့ငယ်တဲ့သူတွေဥပ္ပီပြောလို့ရှိတော့ဟိုအရင်တင်တဲ့နေ့မှာတော့လူကြီးတွေလည်းပါတတ်တော့ကွာပြောရတာအိကံပေးပါခုနကတော့ထောက်ပြီးတော့လက်မကြနေနေဟိုအလင်းထီတယ်ဖြော့တယ်ဆိုတော့ဟိုပါပြတယ်ဆိုတော့ရေနဲ့ပဲချွတ်ရမှာနော်အယောင်သိမ့်မခြင်းချန်နိုင်များလဲဝေးမှကြမာသွားမှာဆိုလို့မာဆိုထင်းပြီးပြတ်သွားမှာဆိုလို့ဟိုအရင်ကပကြီးကားတွေသူသင်ကြားပြတတ်ခဲ့တာဟိုပကြီးကားတွေကိုဆိုရင်ဆရာလေးအပေါ်ကနေစဆွဲပေါ့နော်ဒီကြားပန်းကဆရာကသူဒီက main subject အဲ့ကြားပန်းအဖို့ကိုရင်စဆွဲဆရာကြားပန်းကဆရာကိုအရင်ဆွဲဆောင်ပါလို့ကြားပန်းရေးခြင်းလားဟုတ်ကဲ့ပါဆရာဟုတ်ကဲ့ဟိုဒီကြားဘူးလေးရဲ့ပန်းအယောင်လေးကိုလေဆရာစိတ်ထဲမှာတော်တော်ရေးခြင်းလားအဲ့ကြောင့်သူကနေစရေးပြတော့အများသောအဖြစ်တော့ဆရာ background အရင်စဆွဲတယ်လေအဲ့ဒါကလည်းအမှန်ပါပဲ။အကြရင်ကိုယ့်ရဲ့ဟိုစိတ်ဟွာရလေဒီဟာလေးကိုဒီကြဘူးလေးကိုစိတ်ထဲမှာတော်တော်လေးရေးကျင်တယ်။အကြောင်းလေးလေးကြဘူးလေးကတော်တော်လေးလာတယ်ဆရာအောက်ဝင်။အဲအဲ့ဒါလေးလေဆရာလေဒီလိုကြပါနဲ့ဆရာတိတ်ရေးလေးမကြည့်ဘူး။ဒီနောကပေါ့လေခုနောက်ပိုင်းအဆုံးရေးမှာပါဆရာအဲ့ဒီအရင်ဆရာရိုက်ထားတဲ့အဲ့ဘန္နာရွက်လေးနဲ့ကြီးမိုးရင်းဘက်လေးပေါ့လေမိုးရွက်မရွာပါဘူးအဲ့ဟွာလေးလေအဲ့မှာဘန္နာရွက်လေးကျွန်မြက်ပင်လေးတွေနဲ့ဘာမှမဟုတ်ဘူးအကြောင်းအရာဒီလိုလှလှပမပါဘူးအဲ့ဒါလေးဆရာပကြီးကားဖြစ်ရေးဦးမှာတော်တော်လုံးဝအတမန်အကြောင်းအရာတစ်ခုပဲ
အဲ့ဒါဘူကြီးကခက်မှာဘာလို့သူ့မှာအဲ့ထဲမှာဘန္နာရွက်ချောက်လေးကျွေးတော့မျက်လေးတွေအစိမ်းလေးတွေအကြီးဆက်ဆက်လေးနော်ဒီမှာတကယ်တော့ဒီ background ကဟုတ်တယ်အဲ့နာပြောတာ background ကဒီလိုပုံမှန်တော့တင်တဲ့လိုက်စရင် background ကစကြည့်ရမှာနော်အဲ့တော့ဒီကြားထဲမှာဟိုအလေးကောင်းငင်ပြလေးထည့်ပါဟုတ်ဒီမှာဟိုလေးဒါတန်းအကြီးပေါ့ကြီးရအကြီးအကြီးအကြီးတော့မှာပေါ့ကောင်းငင်ကောင်းငင်ဟတ်တာလေကျွန်တော်လိုက်တင်လေဒီကြာကြဘောတို့တိကျအောင်ဒီကြာကြဘောတို့ကျပြာကြီးကြာကြဘောကသေးတာလေးလိုက်တာဒီကြာကြဘောတို့ဒါလေးကနောက်ကဟောတယ်ဟောပါတော့ဒါကဟိုနောက်မှာနောက်မှာလေဝါသိနေပေါ့နော်အကယ်ဒမီယံ၄နဲ့ဆရာအကယ်ဒမီယံ၃နာမြဒီမှာကြာဒီမှာဟွာလေးနဲ့ပန်းစီလာလေးနဲ့မယန်းလေးနဲ့ပါကြာယူလေးညာသွားတယ်။ဒီလိုရှင်းနိုင်မပြတ်သေးဘူး။မတူအလင်းထီရလေးပါ။တန်းဟတာကြောင့်ဒီပုံမရေးခင်တော့ဆရာလက်ကိုလေဆက်ပြနေသေးတာ။လက်ကအစီတို့ပါလို့ပုံမှာထောက်တဲ့ခါကြားလေ။ပြီးမှဆိုလို့
ဒီမှာဟိုဟာလေးရှိတာပေါ့ကြာဘူးလေးမှာသူကပြီးအရင်ရံပေးရမယ်နော်ဓမ္မသူရဲ့ဟိုပေါ်ပေါ့ဒီမှာလည်းဒီလိုပဲဒီမှာလည်းဒီဟာဟွာလေးပဲမင်းနေလေးမင်းရန်လေးနည်းနည်းလေးထည့်ပေးတာအလင်းတူအလင်းနဲ့ဆန်းကျင်မှာဖြစ်သိရတော့လေရပါတယ်နော်ကိုဒီ set green တို့ hooker green ဆိုနော်ဒီလိုဒီမှာအစိမ်းတချို့ရင်းဆိုဒီမှာဆရာသုံးတာ set green yellow green ပါတယ်နောက်ပြီးတော့ဒီလိုဒီနေရာမှာ variegated green လို့ပြောပါတယ်အစိမ်းဘုပဲမျိုးမျိုးကလုတ်သွားတာနော်အေးအစင်းကမြတ်ရာလင်းတိလားဒီကြာလန်ကားမှာဆိုဆက်ခွင်းကိုတုံးနိုင်ရနော်ဆရာကြီးဒီမှာလေဆရာမှာဟောပေါ့ဒီချင်ဟန်ကိုရီးယားဆရာ yellow green ပေါ့လေဝါသိန်းဆက်ပြီးသားပေါ့ yellow green ဆရာတုံးတယ်ပြီးတော့ဆက် green တုံးတယ်ပြီးတော့ variegated green တုံးတယ်နောက်အစိမ်းတစ်မျိုးရှိတယ်အဲ့ဒါဟောပါလေဆရာနာမည်မေးနေလို့ Daniel Smith ကပါလဲအ Greenland view forest green ပါလားဒီအစိမ်းတော့ဆရာ၄မျိုးလောက်တုံးတယ်ဆရာစိမ်းဘုပဲမျိုးမျိုးခွဲရတော့အဲ့ဒီမှာစိမ်းဘုပဲပြာမရမ်းနဲ့ပေါင်းတယ်တချို့အညိုနဲ့ပေါင်းတယ်နော်ဟိုအနဲ့ဝါလီမွန်နဲ့ပေါင်းတယ်အဲ့လိုတွေမဖြစ်တာဟဲ့ဒီမှာဆိုရင်ညဒီမှာဟိုမရမ်းနဲ့ရောလိုက်တာဘာလို့ဒီကဟိုအရေးထဲကအကန့်ဖြစ်နေလို့အစိမ်းကိုနိုင်အောင်ဒီရှုခင်းနဲ့ရေးအောင်မယ်ဆရာအစိမ်းနိုင်ဖို့လိုရယ်ဟုတ်လား CMERAD ဆိုတာဗာလဲ Emerald Green ဆိုတာသူကတော့ညာစိမ်းရောင်ဖို့သူကအဲဒီရောင်ကနည်းနည်းလေးတော့ပြင်းတယ် Emerald Green ကဒီကားမှာတော့တိတ်တော့မလိုက်ဘူးထင်တာအဲဒီရောင်ကနည်းနည်းလေးဆရာလည်းဝယ်တော့ဝယ်ထားတယ်ဘူးမဝယ်ထားတာเสียเสียเสียวินเดอไอ้อย่างตลอดตรงนั้นแต่เสียไม่ตรงพี่ว่าไอ้อย่างติอาจารย์ไม่ใจโดนนี่อย่างอ่ะเสียไอ้อย่างจองๆนี่เสียดีใจนี่ဟုတ်တယ်ဟုတ်တယ်အဲ့ဒါကြောင့်เสียวินเดตรงนั้นอาจารย์ล่ะไอ้อย่างเสียเสียแล้วกูဟုတ်တယ်เสียตู้อย่างอ่ะตะคู่เนี่ยย้อมมาเลยเนเนถอดออกมาเสียปုံนั้นเนาะเสียวินเดอ่ะดิไอ้อย่างตูดีใจหล่าออกตรงไหนเนาะအဲ့ဒါကြောင့်เสียไอ้อย่างเสียတော့จောက်တယ်ไปมันไหนลูกตัวญาซิงหยองเลกวินเปลี่ยนบาญาอิมเรฟีบาญาบะลุตรงน่ะนะอิมเรฟอเรสต์ญาซิงหยองตรงตะ
တခါဆမ်းမှုတယ်ဆရာအဲ့အယောင်ကြီး ਨੇ ဘာအယောင် ਨੇ ထွက်လာမှမသိဘူး तू อ่ะအဲ့ဒီအယောင်တော့နောက်ပြီးတော့လေဆလူရီယန်ဘလူးကအရန်လှတာပေါ့အရန်လှတဲ့ခါကျတော့နည်းနည်းကြောင်တာပေါ့ဟုတ်ဆရာဟာလှဒီကလာမနိုင်တော့ तू อ่ะအရန်လှတဲ့ခါကျတော့နည်းနည်းကြီးရနည်းနည်းခက်တယ်သူ့ကိုထိန်းရတာနည်းနည်းခက်တာပေါ့ဟုတ်ဆရာနော်အဲ့တော့ဒီမှာဆေးတော်တော်ပြီးတော့မှာနော်ဘောကဟောလေးဖြည့်လိုက်ပါအောင်ကြောင်နေရင်ပြီတော့အဲ့တော့ဒီမှာဟိုပေါ်ကကြာဘူးလေးကကြွေတော့မယ်လေနော်အဲ့တော့ခုနလိုပဲဖူးပွင့်နွမ်းပြီးတော့ကြွေးချသည်တော့တခြင်းနဲ့ရတော့ပါနော်နော်ဟိုမခင်မင်းပြီးတခြင်းနဲ့ရလေနော်ပန်းဆိုတာလည်းမနွမ်းခင်လမ်းတာမျိုးဖြစ်သည်နော်ဆရာကြာဖူးကပို့ပြီးတော့လှတယ်အဲနာပကြီးဘူးပကြီးကဆရာမှာလုပ်ပိုင်ခွင့်နေရှိတာအဲ့ဒါကိုဆရာဟိုအဲ့ပေါ်မှာဆရာအတုံးချရတာလေဟုတ်လားဟုတ်ဆရာအဲ့ဒါပကြီးပဲလေနော်ဆရာစီတင်းတန်းလာတဲ့ရတော်တော်ကိုမှန်သွားရဲ့ဆရာမဟုတ်ရင်ဘာမှမသိဘူးဆရာကျွန်တော်မအင်းဆရာလဲဟုတ်နောက်ဟောပါနော်ဆရာလဲအပြင်မှာတင်ပေးခြင်းမသေးတယ်ဆရာအားမရပါဘူးတကယ်တော့ online ရလေတကယ်တော့ဆရာလဲရှင်နေရတာလို့ဟာဟုတ်တယ်ဆရာအပြင်မှာတကယ်ဆွဲရတဲ့လောက်တော့တိတ်ပြီးရောအားမရအမေလည်းမဆိုးပါဘူးနော်ဒါပေမဲ့ဒီလိုလေးရှိလို့လည်းဆရာတော့နဲ့တွေ့ရတာဆရာမဟုတ်ရင်ကျွန်တော်တော့လာမတက်နိုင်ဟုတ်တယ်လေဟုတ်တယ်ဆရာကျွန်တော်လည်း online မလို့တက်လို့အဆင်ပြေတာဟုတ်တယ်ဟုတ်တယ်သမီးလည်း online မလို့အပြင်မှာဆိုရင်တော့မရဘူးဟိုအတားကြက်တွေရှိပါတယ် online ကဆရာအပြင်မှာတင်လဲအလွန်ဆုံး10ရောက်15ရောက်ပေါ့ session တကူအဲ့ထဲမှာတင်လို့မလွယ်ပါဘူးပြန်နှံကြလीဒီမှာတင်နေဆိုတာပြောမဲ့တာပြောတာအများကြီးမရပါဘူးနေနေလူနည်းစုအတွက်ပဲအဆင်ပြေမှာ online နဲ့ဆရာမဖြုတ်ပါဘူးเนาะဆရာဒီဥမာ2023နဲ့မှာပညာဒါနလည်းတစ်လကိုအနည်းဆုံး2ရက်ပေါ့လေတစ်နှစ်မှာအနည်းဆုံး24ရက်30လောက်ကတော့ဆရာတင်ပေးမှာဟိုတင်နေဆိုတာကတော့လေဟိုဘယ်လိုလဲဆိုတော့ဟိုမလူပုံအခြေခံလို့ဟာမျိုးကတော့ဟိုတစ်ဆက်တည်းဖြစ်မှာပေါ့လေကျန်တဲ့ဟွာတွေကကြတော့ဆရာပုံရေးပြတာဖြစ်မှာပေါ့လေဟိုလူပုံလိုဟာမျိုးကကြတော့သူကစနစ်တကျအခြေခံတင်ရိုးလေးနဲ့ဆရာတင်ပေးမှလည်းနှစ်ပိုင်းလောက်သွားမယ်ဒီမှာဒီပိုင်း10ရက်ပေါ့နောက်ဒုတိယပိုင်း10ရက်နှစ်ခါလောက်ဆရာခွဲသေးအဲ့ဒါမှလည်းဆရာလည်းလုံးဖြစ်သွားမှာအခိုက်လေးလည်းဒီလိုပဲဆရာတပည့်တွေတပည့်ရင်းနဲ့တောင်းဆိုထားတာကြီးတယ်အခိုက်လေးလည်းဒီနေ့တည်းမှာဟောလုံးပေးမယ်ဒီချလေးဆရာလီးလာအဲ့ဒါမှကိုယ်လည်းလုံးဖြစ်သွားမှာသင်ကြရတော့ဆရာရဲ့ဟောပါလေနော်ဆရာရဲ့အသက်ပဲပေါ့ဆိုဒါနဲ့ပဲဆရာကိုယ့်အကူကိုယ့်ကိုလည်းတိုးတက်အောင်လုပ်မှာသူများကိုပေးရင်နဲ့အခိုင်းကြီးလည်းသင်မှုပါတယ်ဒါပေမဲ့ပို့ပြီးတော့စနစ်တကျလေးဖြစ်အောင်ဖြည့်ဆွတ်လေ့လာတာတွေဒါတွေဒီချာလုပ်လိုက်ရင်တော်တော်ကောင်းသွားမှာပါလုပ်လည်းလုပ်ဖြစ်သွားမှာဆရာရေစေးရေးနေနေခရိုင်းလေးကိုတင်လိုက်ရင်ကြတော့ဆရာဟိုရေစေးမှာနည်းနည်းဒုက္ခရောက်နိုင်လားဆရာအဲ तू ကဟိုဒီပေါ့ဒီလိုတော့မူတော့ချိန်ရတာပေါ့ဟုတ်ကဲ့ပါဒီလေးကိုတောင်းတောင်းလေးတော်တော်တန်သဘောပေါက်ပြီဆိုရင်တော့ရပါတယ်ယနေ့မီဒီယံသဘောတွေကတူပါတယ်ဒီဒီအခရိုင်းလေးဖက်စတီဗာညာယနေ့မီဒီယံသဘောတရားတွေကတူတယ်ဟိုလေဒီသဘောတဘာဝတူတယ်ပေါ့အဖြူသုံးရေးတာဟုတ်ဆရာဒီလေးတစ်ခုကတော့လုံးဝတည်တဲ့ဒီနေ့ဟိုဆရာတို့ကြောင်းကတကယ်ချင်းပါပဲဒီနေရာပေါ့လေသူကဆရာတဲ့အတန်းကြီးတော့ကိုခင်မောင်တို့ကသူကဒီလေးဆိုတာနှစ်ချိုးဝိုင်နဲ့ဟောပါဘာမို့အဲဟုတ်တယ်နှစ်ချိုးဝိုင်နဲ့တူတယ်တဲ့သူကဒီလေးကတော့ဒီလက်ဆက်တဲ့တတိဖြော်ရင်းနဲ့တူတယ်တဲ့ fresh juice နော်သူဒီတင်စားပြီးတော့
ตัวตัวตัวอะไรจีฟีจีดีตมาบ่าวဒီမှာပါနောက်ပိုင်းဖြစ်အခန်းလေးတွေလည်းကြီးမှာစီဗီတွေလည်းပြင်ပြီးဟုတ်ဆရာကျွန်တော်လည်းတင်မယ်လို့ဆုံးဖြတ်ထားရဆရာနော်အွန်လိုင်းလည်းတင်ပေးပါမယ်နံပါတ်ချုပ်ပြပါလူတွေလည်းအဲ့ဒီတင်နှမ်းမှာအဝေးကြီးကကနေဒါတယောက်ပါသူတက်ဖြစ်လာမသိပါဘူးဒါလည်းနံပါတ်မှတ်ပြီးတော့အချိန်ကလည်းမတူဘူးပြောတယ်ပြန်တော့ကြည့်ပြလားကနေဒါဆိုရင်အချိန်ကတော်တော်ကွာမယ်တော်တော်ကွာပြန်အင်္ဂလိပ်ပါဆရာလည်းမမှတ်မိဘူးလူတွေဥဆုံးဝေးတော့မတွေ့ဘူးဆုံးဝေးဆရာနဲ့ဟိုမနေ့ကတော့တွေ့သေးတယ်ဟုတ်ဆရာအတူပုံကြတော့တွေ့မှာပါဟုတ်ဆရာနော်ဒီမှာဒါဒါလေသူကဒီရွက်ကလည်းနည်းနည်းဟိုပါဗောနော်အစိမ်းရနေညူပဲပြောင်းနေပြီနော်နည်းနည်းဟိုပါဖြစ်ပဲနော်နာဖူးပွင့်နွမ်းပြီးတော့ကျွေးကြသည်ဘယ်နည်းနည်းဟိုပဲပြောင်းနည်းနည်းဟိုပဲဟိုရောက်သွားတယ်နော်လာကြည့်တာကလွယ်လို့မခင်ပါနဲ့မခင်နင်းသည်ဗောနော်ဘာမှမရပါနဲ့သူမဝင်ပါနဲ့နင်းသည်ဒီမှာတရားဒါအစိမ်းနဲ့အညူနဲ့ပေါ့နော်ဥမောင်းအေးရောရှိရဥမောင်းရှိပါတယ်ဆရာရှိနေပါတယ်ဥမောင်းရငယ်ဆုံးလေးတော့တတိယလားခေါ်နိုင်ခွဲတာနဲ့မိရလည်းတန့်ပြတ်တာဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ကဒီဆရာ plan ရ plan ကိုဖတ်နေရင်းနဲ့ဟုတ်ကဲ့ဟုတ်ကဲ့သဘောကျလို့ဆရာရဲ့ plan ကိုဟုတ်ကဲ့ကျွန်တော်အဲ့လိုပဲသွားရမယ်ဥမောင်ကြီးအာကောက်ပါတယ်ကိုကိုရီမန်းချက်လေးနဲ့ကိုသွားတာဟုတ်ကဲ့ပြောင်းလဲလုံမယ်တေချာအဲ့လိုပဲသွားရမယ်ကျွန်တော်ဘယ်သူနဲ့မှလဲကျွန်တော်တက်နိုင်တော့လူအများကြီးနဲ့မတွေ့ဘူးဥမောင်ကြီးဟိုကောင်ကိုလိုအပ်တဲ့ခါတော့ပဲတွေ့မယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါနည်းနည်းအာယုံမနောက်ဘူးဥပကြီးလေးကိုရေးမယ်နောက်ကျွန်တော်ကဒီကိုဥမောင်လေးလိုအခုလိုမျိုးကျွန်တော်စာတင်ပြီးတကားပြောရတာကျွန်တော်တော်စိတ်ချမ်းသာဟုတ်ကျွန်တော်ကြံတဲ့ဟိုင်းနဲ့ကြာတိတ်မပြောခြင်းဘူးဟိုဂိုင်းကနာတွေဝါဒတွေအစွဲတွေခရာတွေတပည့်တွေအဲ့ဒါကြီးကျွန်တော်အာယုံနောက်တယ်ကျွန်တော်တပည့်တော်ကျွန်တော်သုံးမလိုက်တယ်အဲ့ဒါကြီးသွားပြီးဟောမလုံးနဲ့ကိုပကြီးကိုကြီးကိုကဘာထဲမှာပဲကိုနေခရာလည်းအဲ့လိုပဲနေမှာဟိုအာယုံတိုင်းရအစွဲတော်ရှိကြတယ်ဟုတ်တယ်ကိုစုလိုက်ဒီ clip တွေ glue တွေဟုတ်တယ်အဲ့လိုကျွန်တော်ကတတိပုဂ္ဂလပါတီပဲဥမောင်ရေဘယ်မှမပါဘူးကျွန်တော်ကောက်မှလွတ်လာတာ freelance ဟုတ်ကဲ့ပကြီးဆရာအလုပ်ပဲတွေးရမှာဆရာအစွဲရှိရင်မလွယ်ဘူးတယောက်တည်းနေတဲ့စိတ်တည်းထားပဲကိုအောင်ကိုအောင်ဘွားလေးသူနဲ့မှလည်းမတွေးပြဘူးအဲ့လိုနေတာကိုကနှစ်နှစ်လောက်ရှိမှဆိုတော့တော်တော်လေးနေသားကြပါတယ်တိတ်အများကြီးနဲ့တိတ်တွေ့ပြီးစကားကြီးလည်းမတိတ်မပြောခြင်းအများကြီးလည်းဟိုကမလုပ်ချင်ဘူးကိုပြဆဲဟိုကိုပြပွဲတော့ကဒါမအားရလုံးကတော့ပရိသတ်တွေနဲ့တွေ့အာယုံနောက်တယ်အာယုံတော့အာယုံနောက်လို့ရှိရင်တော့အကြည်တက်ပြတ်သွားလေအကြည်တက်ပြတ်သွားလို့ရှိရင်တော့အာယုံဟို concentration ပါပါမရတော့အဲ့ဒါဆိုရင်ခုနကလေညံကိုမြို့မှုဆိုတော့ inspiration မရနိုင်အဲ့ဒါအတိကြအဲ့ဒါစိတ်တွေကိုတော်တော်ပေါ့ပေါ့ပေါ့လွတ်လွတ်လပ်လပ်ထားမှကိုအကြည်ကလွတ်လွတ်ရတာဟုတ်တယ်အဲ့ဒါကြောင့်လေကျွန်တော်တို့ဥမောင်ကြီးအကြည်တက်ပြတ်မခံဘူးဒီတိုင်းဒီဘက်သွားပဲဟုတ်ဟုတ်ကောက်ပါတယ်စေအခုလိုပဲဥမောင်ကြီးတို့ဝါးဝါးကိုတကယ်လူပညာလူတဲ့လူဒီလိုလူနဲ့ပြောရတာကျွန်တော်ပြောတယ်တကယ်ဒါလူကျင်လို့တင်တာဟုတ်တယ်မလားနော်ဟုတ်လူကျင်လို့တင်တယ်တည်ကျင်လို့မေးတယ်တက်ကျင်လို့လည်လာတယ်ဒါကျွန်တော်လည်းဒီလောက်ပြောမယ်မတိလည်းမတိဘူးပေါ့မတိတာလည်းဘာမှချက်တရားမရှိပါဘူးကျွန်တော်လည်းကုံမတိနိုင်ဘူးတင်းနဲ့တည်တယ်ပေါ့တော့ဒီမှာဒါဟွာလေးအဲ့တော့ဒီမှာဆရာနော်အဲ့တော့ဖြူလေးတွေနည်းနည်းပိတ်လိုက်ပါဦးဒီမှာဟိုမှာဒီမှာအညိုလေးပုံလေးနည်းနည်းလေးတော့စိတ်တယ်နော်ကြည့်ရတာလေဒါပေမဲ့ဟိုဘောပညာရပါလေဒီမှာမျိုးလေးတွေဟုတ်ကဲ့ကြွားကြွားလာတာဟုတ်ကဲ့ဒါလေးတွေဟိုဘောအရင်ရိုးတော့လည်းပညာမရမှာဆိုလို့လေနော်
ဟောဟောတော်တော်ပြီးတော့တက်လာတာဟုတ်ပါဟုတ်ကဲ့အဲ့ဒါလေးတွေဒီနေ့ခန်းတော်ပန်းကြီးလဲပွင့်ပွင့်အပွင့်ကတော့ကိုကွက်ကိုမစိုးလို့အရွက်ဒီမှာသွားပြီးတော့ပြက်လက်လန်တော့တာဟုတ်ကဲ့ဟုတ်ကဲ့ तू ကအရွက်တွေအယောင်နေပိုင်းဟောလောက်တာအပြာနဲ့အစိမ့်နဲ့ရောတာတို့ပါတော့ဟုတ်ကဲ့ဟုတ်ကဲ့ပြန်ပွန်ပပနဲ့ရောတာတို့ပါအဲ့ဒီမှာပြစ်သွားတာဟုတ်အရွက်တွေကလေ तू ကအရှိအရွက်အနောက်ရွက်လေးတွေအဲ့ဒါလေးတွေဟုတ်တယ်အနောက်ရွက်လေးတွေကနည်းနည်းပူပြီးတော့လေရောတော်တော်ပြည်တည်ဒီလေးမှကြည့်ကောင်းတာဆိုတာလေအကုန်လုံးပြစ်အမောင်လေးခံလိုက်တော့မှအပေါ်ရောက်ကတက်လာတာဟုတ်ကဲ့ဟုတ်ကဲ့လုပ်ကြည့်ပါအဲ့ဒါလေးဟုတ်ကဲ့ဟုတ်နောက်လဲဟွာကြီးပြပါမယ်ဂျာထဲမှာဟိုလေ2023လေလတိုင်းကျွန်တော်ပညာဒါနအနည်းဆုံးတစ်လ2ရက်ပေါ့နော်ဟုတ်ဟုတ်နောက်ကြည့်အောင်ကြီးပြမယ်အနည်းဆုံးပြောတာပါအဲ့ထက်များရင်လည်းများမယ်နောက်အဲ့လိုပေါ့နောက်နှစ်ဒီလိုအချိန်ပေါ့သတင်းကြိုတဲ့ဆောင်မို့ခေတ်ကာလအချိန်တွေတိုင်းကြီးကြည့်အေးသေးဆိုရင်ကျွန်တော်ဒီရင်းပြပါလေခကြီးထွက်မှာဟူမောင်းတို့စီလည်းလာမှာခေတ်ကောင်းပါဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဒီမှာကြားနေလေးပေါ့ကျွန်တော်အဲ့လိုမတိတိကလုတ်တိကလုတ်လာနေနေကလိတိကြီးတွေကျွန်တော်အကုန်လုံးရှင်းပြတာအကုန်အန်ဖရန့်လုပ်ပြတာတော့ဒါမှဘယ်သူမှမပြန်မပြောသူကပြန်ပြောစီကျွန်တော်ကိုယ်တစ်ခုပြန်ပြောစီကိုယ်လာဆော့ရတာပြောဘူးမပြောအရင်အားနာမယ်ဆိုအန်ဖောလို့လုပ်ပြတယ်သူကမတက်လာတော့ကိုယ်စီပြောကိုယ်လည်းမမြင်ရတော့ဟုတ်တယ်ဆရာအဲ့ဒါကောင်းတယ်ကျွန်တော်ချင်းအောင်နေတယ်ဗျာ။ဆာဘီပုံမေးပါပဲဘယ်သူမှတရားမတိုက်ခိုက်ဘူးဘယ်သူမှလည်းအောင်းလည်းမဆောင်ရွက်လည်းမရွက်။မတိတိလည်းမပြောကေမကလီလည်းမကလီ။ဟိုကလုပ်လည်းဘာမှပြောနေမှာမဟုတ်ဘူး။လည်းလည်းဒီပြပြီးတော့မှာဟို and follow and friend the blog တို့လည်းငါးထည့်ပြီးတာမဟုတ်ဟုတ်တယ်ဆရာ။ဘာမှပြောနေကြမလို့ကြည့်ရင်ကြော်သွားပါတော့ကိုတင်တာလည်းဒါပဲရှိတာဆရာခုထည့်တဲ့အရာဘာရအောင်လဲဆရာလေဒီကောင်ကလေဟိုကလေ Rus Opera ပါဒီကောင်ကဒန်နီယယ်စမစ်ကဟောဟုတ်ကဲ့ပါဆီရူးစ်ဝေါ်ပရာတို့ပင့်အော်ပရာတို့ဘရိုက်အော်ပရာတို့အဲ့ကောင်ကက်ဆင်ဆင်ပြီးပဲဒါလားအယောင်လားဟုတ်ကဲ့ပါဆီအော်ပရာတွေမရှိသေးဘူးဆီကျွန်တော်အော်ပရာဟိုမှာရတယ်ဘရိုက်အော်ပရာလေဟိုမှာရတယ်ဟိုမီရှင်လေမီဂျီလိုဆိုကိုရီးယားဆေးမှာရတယ်ဩဟုတ်ကဲ့ပါဆီတောင်ငင်းဝယ်တွေအခုတော့တပေါင်းလောက်ပေးရတယ်ဟုတ်ဆီအဲ့တော့ဘရိုက်အော်ပရာရတယ်နောက်ဒန်နီယယ်စမစ်မှာကြတော့ပင့်အော်ပရာတို့နောက်ရူးစ်အော်ပရာအဲ့ဒီအကြောင်းလေးတွေဆရာတင်ပေးမယ်ဒါလားစီတောင်းလေးတွေနဲ့အကြောင်းရေးထားတာလေးတွေနဲ့ဟောလीအဲ့ဒီဆရာတင်ပေးရတယ်အများကြီးပါပဲဆရာဆရာတယောက်တယောက်ဟုတ်ပါဆရာရဲ့ဟိုအစိမ့်နဲ့ပတ်သက်ပြီးတော့ grade တွေလည်းသိချင်ပါတယ်ဆရာအဲ့ဒါလေးပဲဟာလားဒါကဒီခါတော့ရေးထားသေးတယ်ပြည့်ပြည့်စုံလေးဘယ်လိုပါအများကြီးပါပဲလုံတင်ဟိုတင်ပေးဆရာတင်ပေးဆရာတွေကအများကြီးပါဟောကောအခုဥမာရေးတဲ့ဆန်းလင်းကိုဒါတကယ်သိကျင်လို့မေးတာဆရာအဲ့ခါကျတော့ဆရာစိတ်ထဲမှာမှတ်ထားတယ်ဟိုဘောငါကဟိုဖြစ်အောင်လုပ်ပေးမယ်တင်ပေးမယ်တင်ပေးမယ်ပေါ့လေဆရာโอเคโอซ่าဟိုကာရလင်းမှာ green လို့ zero green လို့ဟိုဇာလေအဲ့ green နေမှာ color set လို့စင်ချင်ပဲအရာမောင်ချင်းဆိုရယ်အဲ့ဒီဘက်မှာအဲ့ဒီအစိမ့်ကြီးအဲ့ဒီအစိမ့်ကြီးကဒီပတိကားကြီးတုံးထားတဲ့ခါမှာဟိုဘောနော်ဟိုစက်ကြီးခဲ့တဲ့ဟာတွေဒီမှာပြန်သုံးရင်ပို့ပြီးတော့ဟိုဖြစ်တာဘောနော်အင်း तू ကအကြောင်းသဘောရတော့လी
အဲ့လိုမျိုးသူကအဲ့လိုရှိတယ်အဲ့လိုသိရမယ်နောက်ပြီးတော့ဟိုတုံးကြည့်လို့လည်းရတယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့ဒီအယောင်ရဲ့ကြည်လင်မှုပေါ့တောက်ပမှုပေါ့အဲ့ဒီဘိုင်းမှာတော့သူကမပြေပါမရနိုင်ဒါပေမဲ့ theory သဘောတရားရဒီအယောင်တွေကဒီဒီ range တွေရပဲဆိုတဲ့ဟာကိုတော့ကိုယ်ကလေဟိုတိထားမှာပေါ့နော်အဲ့လိုဆက်ပြီးကြည့်လို့မရဘူးလားဆိုရတော့ရတယ်ဒါပေမဲ့ဆရာတို့ကဒီလိုဒီ subtractive sentencing လို့ခေါ်တယ်ဒီလိုဒီထုံထုံပေါင်းဆက်တာပေါ့ထုံထုံပေါင်းဆက်တဲ့ဆိုတဲ့ဘောကအယောင်ရောလေညစ်လေအယောင်ရောလေညစ်လေအဲ့ဒါကို sentencing နော်ဟောပေါ့ subtractive sentencing လို့ခေါ်တာပေါ့နော်ဆရာတို့ပကြီးတဘောရအယောင်တက်လေညစ်လေဆက်လေညစ်များများဆက်လေများများညစ်ညစ်လေပဲအဲ့ဒီပြဿနာကိုဖြေရှင်းဖို့အတွက်ဒီအယောင်ဆေးတွေကိုလေတိုက်ရိုက်သုံးလို့ရတဲ့အယောင်ဥပမာဟိုဟာဟိုအညိုဟိုဟာပေါ့အညိုဆိုတာကဒီဘန်းစီယန်နာတို့ဘာလို့အနေထိုင်နေလဲစင်တီမီတာကာလာဆိုတာအဲ့ဒါလေးလည်းဆရာရေးတင်ပေးပါမှာဖြည်းဖြည်းချင်းဟိုနည်းနည်းဟိုပေါ့သူကဟိုနည်းနည်းဟိုဟာဖြစ်တာပေါ့နော်အနေထိုင်နေတိတ်မကြည့်ဘူးပေါ့အဲ့ဒီပြဿနာကိုဖြေရှင်းဖို့ transparent brown ဆိုတာအဲ့ဒါမျိုးတွေထုတ်တယ်သူကလေစီထုတ်တဲ့ပကြီးဖေးကုမ္ပဏီကဘာလို့အညိုလည်းတုံးကျင်တယ်ကြည်လည်းကြည်ကျင်တယ်ပေါ့ခုနအယောင်ပြဿနာတွေဖြေရှင်းဖို့လေ theory ကမမှန်ဘူးလားဆိုတော့မှန်တယ်အဲ့ဒီ theory ကဒါပေမဲ့လက်တွေ့မှာကျတော့ယောင်တွေရဲ့ကြည်လင်မှုတောက်ပမှုပေါ့နော်အားပြေဝမှုနော် brightness တို့ situation တို့နော်နော်ခုန transparent တို့အဲ့ဒီဟာတွေရဖို့အတွက်ကျတော့ဟိုများများဆက်လို့မဖြစ်ဘူးအဲ့ဒီအတွက်ကြောင့်အယောင်တွေအများကြီးထုတ်ရတာပေါ့နော်ဒါပေမဲ့အဲ့ဒီဟာကို color range ကိုတော့သိရမယ်ခုနအဲ့နာပြောသလိုရေးကြည့်ရတယ်အယောင်တော့နည်းနည်းညစ်လိမ့်မယ်ဒါပေမဲ့ပြဿနာမရှိဘူးတဖက်ကပါလဲဆိုတော့ theory သဘောကိုသိသွားမှာ။ဩအင် theory သဘောရဟုတ်တယ်မှန်တယ်ဒီအကြောင်းလေး။အဲ့ခါကျတော့အဲ့ဒီ theory ကိုဆက်လိုက်တဲ့အဲ့ color range ကိုမြန်မြန်ချင်းဘာဖြစ်မလဲဆိုတော့အဲ့ထက်မှာအစိမ်းနေမျိုးမျိုးတွေ့မှာဟုတ်တယ်မလားနော်။ဟိုအစိမ်းနေဟိုအညိုမျိုးတွေ့မှာအနီးတဲ့။အဲ့ဒီတွေ့တဲ့အနီးတွေကဟိုဒီကို shade down ဒီ pigment color ချူ down နေဝယ်တဲ့အခါဩဒါငါဆက်တဲ့ဒီအကြောင်းတွေကဒါပဲဆိုအဲ့ခါကျတော့အဲ့ဒီအကြောင်းတိုက်ရိုက်တုံးလောက်ချင်းဖေးအကြောင်းကကြည့်ရနော်။โอเคครับเสียบะเลยสัวเสียกรีนเปียวไล่ไปเลยไอ้หน่ารู้มาตะชู่อย่างเนี่ยไม่ชี้เลยเสียเออไอ้คาลาเรนจ์พอมาไปจี้ไปแล้วไปเซตจี้ไปแล้วโลโลเสียสวยอย่างเนาะเสียอะไรโอเคๆเสียจี้ป่ะเนาะโหเสียเล่ดีรู้บาเว้ยโหดิเบยอย่างไม่ชี้โลยีโลไม่อยากอ๋อไอ้หลูတော့ไม่ห่มใช่ล่ะอย่างยีอ่ะมาชี้ได้อย่างโอเคเสียไอ้นั่นแหละลูกส่งเป็ดได้ป่ะเสียนะไอ้ลูกไปยีอ่ะล่ะนี่ไม่ชินไหนมีเป็ดมามีไม่เป็ดတော့เนเน่ตะမျိုးဖြစ်ကျွန်တော်ဒီมาတော့ชิคาโลပြည့်ပြီมีเป็ดมาหญ่อနေရတယ်เสียไอ้มีเป็ดโหหญ่อနေล่ะอ๋อไอ้งาชินไหนมีเป็ดมามีมาโหลอ่ะหญ่อနေအခုဟိုဘက်ထရီကလည်းမတင်းဆိုလို့စတင်နေရဆိုတော့နှစ်နှစ်ခွဲရှိပြီတော့မကောင်းတော့နောက်တစ်လုံးတော့ဝယ်ရမယ်ဒီနှစ်ဆန်းတော့ကျွန်တော်တို့အိမ်ကတော့လစ်သွားပြီဆရာမရတော့အခု wifi လည်းမရဘူးမီလာလည်း wifi မရလို့အခု data နဲ့ကြည့်နေရဆရာဟောမတင်းဆိုကပြန်ချိန်လိုက်လေအဲ့ဟိုမြန်မာ net ကမကောင်းဟုတ်ဆရာ upgrade လုပ်မလားလို့ကျွန်တော်ရေငုံမှာတော့ဟို 5GB လို့ပြောတော့တော်တော်ကောင်းသေးတယ်မကြီးဆိုဟိုကတို့တို့ဟိုအတင်းနဲ့ချာချာတုံးနေပါမယ်ရှင်လားအဲ့ wifi ကိုကျိုးရှိတယ်ဆက်တယ်လေဆရာကတည်းကပြောပြတယ်ဆရာအေးဟို inverter နဲ့လောက်တာလေ inverter နဲ့ battery နဲ့အခု battery ကမကောင်းတော့မှုတ်မှုတ်အခုကမီးလာနေတယ်မီးလာနေတော့မီးလာနေတာဟို wifi ဟောမဖြစ်တာ wifi line ကိုချိန်လိုက်ပါဟွာလေအခြားဟိုလေအများကြီးရှိပါတယ်ဟို line ဟွာမကောင်းတဲ့ခါကျဟုတ်ဆရာမနေ့ကတော့ခုတနေ့ကတော့ကောင်းနေတာအခုမှအေးကမမှန်ဘူးဟိုကပေါ့ဒီအောင်မှာပါလိမ့်ကြည့်နော်ဂျာဗန်အေးဂျာဗန်လေးဟိုဆေးရခရနည်းနည်းထေလာအောင်ဆေးရဟိုပိတ်ဂျာလေးဟုတ်တယ်ဒီမှာလေးဘာခရန်ဘာလို့ထည့်လဲတို့အလင်းရဲ့ဆန့်ကျင်ဘက်လေးအဲ့ဟိုဒီမယန်းရောင်လေးထဲမှာခုနကဂျာเสีย3เนี่ย Rose Opera นี่แท้ล่ะล่ะเออล่ะถ้าดี theory เนี่ยไอ้ Rose อ๋อ The Wally ไอ้ Rose Opera
opera ရို rose matter ရို့မရှိလို့ရှင် crimson lake ကိုပဲတောင်းရင်ရပါစေအဲ့ဒါရှိတာနဲ့ပဲတောင်းရမှာပေါ့လေ crimson lake ကတော့အရောင်နည်းနည်းလေးနည်းနည်းလေးပုတ်တယ် crimson တို့ဟာလေသူကကွန်းသွေးရောင်ပေါ့ crimson lake အုပ်စုက crimson lake တို့ elysian crimson တို့နော်အဲ့ဒီ crimson အုပ်စုကနည်းနည်းလေးသူကအရောင်ကွန်းသွေးရောင်ဆိုနည်းနည်းလေးအရောင်နည်းနည်းလေးဟုတ်တဲ့ဖက်ပါတာပေါ့ဟိုဒီ rose အုပ်စုကကြတော့ဟိုပန်းစီရောင်ဘက်ကိုပါတာဟုတ်လားအဲ rose မှာလဲဟိုခုန rose matter ပေါ့အဲအမီဒီဒီအမက်တာဆိုတော့သူကနည်းနည်းအဲ့အရောင်က forgetic ကလာ forgetic ကလာဆိုအရောင်ပြန့်လွယ်တဲ့ကလာပေါ့တချို့ဟာတွေချက်ချင်းမသိတာဟုတ်နောက်နှစ်ပေါင်းနှစ်ဒီမှာပေါ့နော်3 4 5နှစ်ကြာကအရောင်က forgetic တော့လွင့်သွားတာပေါ့နော်အဲ့မှာမှာအဲအဲ့လိုပါမနန်ရူးဆိုတဲ့ဟာမျိုးကနည်းနည်းအဲ့အဲ့အယောင်မလွင့်အောင်ပြန်သွားလှုပ်ထားတာဟာမျိုးပေါ့နော်အဲ့ပါမနန်ဆိုတဲ့ဟာပို့ပြီးတော့အယောင်ပို့ပြီးတော့ကြာကြာခံနေပေါ့လေတချို့ဟာတွေချက်ချင်းတိတာတဲ့ကိစ္စတွေတော့မဟုတ်ဘူးနော်အဲ့တော့ဟိုဒီမှာဟိုကြားထဲမှာဟွာလေးတွေဒီနောက်ကကြာလေးတွေကတော့ဒီကြားထဲမှာလေးကြာဟွာလေးတွေပြာလေးတွေဒီမှာလေကြားရကြားဟွာလေးဒါလေးတွေတိတ်အများကြီးလည်းမဟုတ်ဘူးညာလေဒီပုံနေချင်းမယ်အဲ့လိုဒီပုံနေရင်မကြီးပြစ်ဘူးတင်းနှန်းသားတွေတောင်းဆိုတော့လေကြီးပြစ်တော့အဲ့လိုကျွန်တော်တို့လည်းဆရာဆွဲမှလိုက်ဆွဲဖြစ်တာဆရာဆရာလည်းအဲ့လိုပေါ့လေကိုယ်တိတိတတ်ချင်လို့တိကျင်လို့မေးလို့ချင်ဖြစ်အောင်ရေးပြခြင်းနဲ့စိတ်ရှိတာပေါ့အဲ့စိတ်ကဥဆောင်လာတာငါငါရအောင်တော့ရေးမယ်ပေါ့နော်ဆရာကုဏကဆရာရွာလေးအဲ့အလင်းဟွာကြောင့်ဆိုမယန်းထဲလို့ဆိုလေဒီဥစ္စာ lighting subject လို့ဟိုအဓိကထားတာလာပေါ့lighting ကိုဟုတ်တာပေါ့ lighting subject ဒီမှာကြည့်ပြီမနေ့ကင်းအလင်းလေးဒီမှာအလင်းကဘေးရလာအပေါ်ဆိုတာသိကြတယ်ပေါ့နော်ဟိုနေ့လယ်ပိုင်းပေါ့ဒီဘေးရလာအလင်းဆိုတော့မနေ့ကင်းသို့မဟုတ်ညနေပေါ့ဒါပေမဲ့ဒါလေးကတော့မနေ့ကင်းလေးလို့ထင်ခံစားပြီးကြီးတာပေါ့နော်မ lighting ကပါလေဒီမှာ lighting ပါတော့ shading ပါတယ်ပေါ့နော်ပြီးလို့ချင်းဒီမှာအဲ့လိုပေါ့ဒီမှာအရေးကြတဲ့ shadow area ပါတယ်ပေါ့နော်အလင်းပါရင်အလင်း local color နဲ့အလင်းနဲ့အယောင်နဲ့ပေါင်းမယ်local color နဲ့အမောင်ရောင်နဲ့ပေါင်းမယ်အရေးနဲ့ local color နဲ့ပေါင်းမယ်အဲ့ဒါကြီးထက်တွေ့ရတာနော်အဲ့ဒီမှာမှဒီလိုမျိုးဟိုဒီလိုပါတဲ့ဟာကြီးအလင်းပေါက်တဲ့ဟာကြီးတော့တခါပုံစံတစ်မျိုးထက်တွေ့ရတာပေါ့နော်အဲ့ဒီဟွာလေးဟိုဒီဒီပေါက်တဲ့သဘောလေးပေါအောင်ဒီဟိုအမောင်အရေးထဲမှာဆိုတဲ့သဘောလေးပေါ့ဒါလေးတွေ့ရတာနော်အလင်းရှိရင်တော့အမောင်ရှိပြီးသိကြတယ်အရေးရှိပြီအဲ့တော့အလင်းထဲမှာရှိတဲ့အရာအမောင်ထဲမှာရှိတဲ့အရာအရေးထဲမှာရှိတဲ့အရာအဲ့ဒီမှာဝေးသွားရင်အဝေးမှာရှိတဲ့အရာအနီးမှာရှိတဲ့အရာနော်အဲ့တော့ဟိုအဲ့ထဲမှာပြက်တာတွေပြည်တာတွေရောတာတွေပါလာပြီလေဒါတွေကဟိုရေးတဲ့သူကဟိုတွက်ဆရတော့မှာလေချိန်ဆရတော့မှာဟိုဆရာအမြဲပြောနေဆရာယူလုံးပြောတယ်နော်ဟိုဒီရေးတဲ့သူကဟိုတင်မော1 byte တဲ့ sign ကိုကိုတော်နဲ့ထည့်တာမဟုတ်ဘူးလေနော်ဆရာအသမီးတို့ကတော့ခါခါကြအဲ့ဒါလေးလုံးဝကောင်းထဲမှာမရှိဘူးအဲ့လိုဖြစ်ဖြစ်ဖြစ်ချင်းလေကောင်းထဲလိုဖြစ်ဖြစ်ချင်းထည့်ယူပေါ့နော်တခါတည်းရရောလဲဟိုဟာမဖြစ်ဘူးပေါ့နော်သူကဒီလိုပကြီးဆိုတာကတကယ်တော့ဒီအရောင်တွေတုံးတွေ drawing တွေဒါတွေကိုပြန်ပြီးတော့ဟိုဟာဒီ arrangement လုပ်တာပဲနော်ပြန်ပြီးတော့တဘာဝထည့်ပို့ပြီးတော့ကြည့်ကောင်းအောင်နော်တဘာဝကိုပတာရဖြစ်အောင်ပတာရဆိုတာလှပအောင်ပေါ့ဘောနော်ဆွဲဆောင်မှုရှိအောင်စိတ်ဝင်စားမှုရှိအောင်အာယုံကိုဖွဲ့တာပေါ့နော်ဆရာယူလုံးကျစကားနဲ့ပြောအာယုံကိုဖွဲ့တာပေါ့နော်အဲ့တော့ကိုရေးတဲ့ပုံကိုအာယုံကြဒါလေးကချစ်စရာလေးပေါ့နော်
ဒီမျက်ပင်လေးနဲ့ဟိုဟိုပေါ့အရင်ပန်းလေးနဲ့ကိုအာယုံထဲမှာဒါလေးကလှတယ်လို့မြင်ရမှာပေါ့နော်အဲ့ခါကျအဲ့အဲ့လှတာကိုပေါ့အောင်ဘယ်လိုဖော်မလဲဆိုတော့ကိစ္စကကို arrangement ပြန်လုပ်ရတော့တာပေါ့နော်အဲ့တော့ဒီမျက်ပန်းလေးမျက်ပင်လေးတွေပေါ့အောင်ဘယ်လိုရေးမလဲပေါ့နော်ညတင်မျက်ပင်လေးကြားမှာပါအရင်ပန်းလေးတွေပြင်ကြောက်တုံးလေးရှိမယ်ဒါလေးကိုမျက်ပင်လေးကနော်အဲဟိုဒီဟိုဘိုဒီဟိုလေးပျော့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 လေးပန်းမွင့်လေးကြောက်တုံးရမှာလေပေါ့နော်အဲ့တော့ပျော့တယ်နဲ့မှာတယ်နော်ဒါလေးကိုအဲ့တော့ဟိုဒီလိုအနုပညာဟိုမြင်တတ်သောမျက်စိဆိုတာအဲ့ဒါဟိုဆရာရင်ဆူဆူပြတယ်လေဆူဆူသိမ့်သိမ့်ကပူကယူရေးဒီဒိန်းနိုင်ကလှနေတယ်အဲ့ဒါမျက်ပင်ကိုပြောတာလေအဲ့လိုအဲ့လိုမျိုးမျက်ပင်ကိုခံစားပြီလို့လားခံစားတတ်တာလေရတာပို့တဲ့ဆရာကြီးပုဂ္ဂလေးတင်။ရပင်လေးတော့ဒီတိုက်ပြီးလှုပ်လာဆိုးဆိုးစိမ့်စိမ့်ကပူကယူရင်ဒီတိန်နိုင်ကလှနေ။ဒီလိုမြင်ဖို့ဆိုတာတော့ဒီအများကြီးအလေးချင်းအတွေ့အကြုံလို့ထောတာပေါ့နော်။ဟုတ်ဆရာ။နော်။နော်မြတ်ဂရိဘာညီညာဖြန့်ကျက်တာအလားတန်မချသေးဘူး။ညခင်းကြီးကိုတော့ဂရိဘာကားချက်ကြီးခင်းတာတော့ဂရိဘာအစိမ်းခင်းတာတော့မြင်လိုက်တယ်။ဒါခုနကတချင်လေးလို့ပေါ့နော်တကယ်မမိုးပန်းပြန်ပြောပြမယ်ကုထာနေဝင်းညင်မှာကိုတကယ်ပင်လာကြည့်လာကြည့်ရဟုတ်လားတွေ့အောင်ရှာမြင်အောင်ကြည့်ရအောင်ကြီးရှာမြင်စီတာကဆိုရင်တချင်လေးတိတိထလာအောင်ဒါဒါမယ်လေအင်းစီလေးတွေပေါ့နော်အသင်းနေထွေတင်းကြည့်ပွေပြန့်ကန်နေဟုတ်လားစစ်သူလည်းဒီပန်းလိုပဲလမ်းဆန်းပါလေမဝနာရဲ့ပန်းနေနဲ့ဝေလာတန်ရလာထွေပန်းတွေနဲ့ဝေကျွန်တော်တော့ရှောက်သေးဆိုရင်လေရှောက်ရှောက်ပြီးကြတော့တချင်တော့မရှိဘူး။အဲ့လိုစာသားလေးတွေကအဲ့ဒါတွေကဆရာအဲ့လိုမျိုးလေးဆရာအဲ့လိုလိုက်ခံစားရပါနော်။နှင်းစီလေးတွေအသင်းနေထွေတင်းကြည့်အမွှေးပြန့်တာ။ဆရာအစိုးတော်လည်းလုံးလို့ရလောက်နေစီ။မရပါဘူးဆရာခံစားရတာပါဂီတကိုကြတာ။အဲ့လိုခံစားတဲ့အပိုင်းလေးတွေမှာကိုကလေအခုနည်းနည်းလေးမှဖြစ်လာပို့ပြီးအဲ့ဒါလေးခံစားတတ်လားဆရာဆိုကောင်းမှန်းကျွန်တော်တင်ရတာဆရာအောင်မြင်မှုတန်ထွက်လာရဲ့ဆရာဟမ်အခုလောက်သိချင်လို့ပါဟုတ်ကဲ့ပါဟုတ်ဆရာအဲတကယ်လို့ပေါ့နော်အဲ့လိုမျိုးဆရာလေးလည်းပဲသွားမယ်ဆိုရင်လေဘယ်လိုပုံမဆရာပို့ပြီးတော့အရင်အားတာလေးကိုစိတ်ပါဝင်စားလေဆရာလေးအခုရေးသူပဲအလင်းနဲ့အမောင်နဲ့ဟောလေဒီအလင်းမောင်အကျိနဲ့ဖြစ်ပြတဲ့အပေါ်မှာဆရာဟိုပေါ့ဒီပေါ်မှာဆရာအ short အတင်းလုပ်ပြီးတော့လေဟုတ်ဆရာအဲ့တော့ abstraction လုပ်ဖို့အဲ့လိုစဉ်းစားတာပေါ့ abstraction ပေါ့လေပြန်ချုပ်ယူပြီးတော့ဒီပေါ်မှာအဲ့လိုနီးနဲ့သွားမယ်လို့တော့အကြံမြင်တော့လေစဉ်းစားထားတယ်ပေါ့နော်ဟုတ်ပြီအဲ့ဆိုမကြီးဆရာကြီးကတော်တော်များများဟိုသူရဲ့ deadline ဟိုလေနောက်ဆုံးပေါက်ထွက်ပြီးတော့လမ်းပေါက်သွားတာဟုတ်ကဲ့ဟုတ်ကဲ့ဒီမျိုးနဲ့ပေါက်လေးရှိရောလေဆရာဆိုလို့ရှိရင်တွေ့ကြအခုဆရာဆိုအများကြီးပဲလေเนาะဟို fee ဆုံးมาဆွဲတာလေဆရာဆိုတာလည်းဖြစ်တဲ့အတွက်လေဟုတ်ကဲ့ဟုတ်ကဲ့ဆရာသား next level ကိုသွားမယ်ဆိုရင်ဘယ်လိုပုံစံလေးနဲ့သွားမလဲလို့သိချင်အဲ့ဒါကြောင့်ဆရာလေးဒီ color နဲ့ပတ်သက်တဲ့ဒီဟုတ်ဟိုဒီအလင်းအမောင်အကြောင်းနဲ့ပတ်သက်တယ်လေအလင်းအမောင်ရေအဲ့ဘက်ကိုသွားမယ်လို့တော့ဆရာစိတ်ကူတာဟုတ်ကဲ့ဆရာဟုတ်အဲ့ပေါ်မှာလေအဲ့ဟာလေအမအဲ့လိုသွားတာတော့ဟိုဒီအရှိမာတော့ဆရာဦးရောတို့ပါလို့အဲ့လိုမျိုးရေးတဲ့ဟာမျိုးလေးတွေသဘောကျတယ်ဟုတ်ကဲ့ဆရာအဲ့တော့ဟိုခုနဟိုနေ့ကဟိုဘန္နာရွက်ဆိုတာလေအဲ့ဘန္နာရွက်ကိုတိရွက်ကိုတင်စားတာပါလေနော်ဟိုတန်ထုံးလေးတစ်ချက်နဲ့ပါလေတိရွက်ရော်ကြီးတင်ကြီးသွေးပမာအဲတိရွက်ရော်ကြီးဆိုတာပါလေဟိုကြီးတွေ့တော့မယ်လေရော်ကြီးဆိုတာကြီးလာတာပေါ့နော်တင်ကြီးဆိုတာပါကိုပြောတာတိလားတင်ကြီးသွေးပမာဆိုတာလေရွှေလားဆရာဟုတ်တယ်ရွှေဆိုတော့တိရွက်ကဝါလာတွေ့တော့မယ်လေဟုတ်တိရွက်ကဝါပြီးတွေ့တော့မှာဟုတ်အဲ့ဒါကိုတင်ကြီးသွေးပမာပေါ့နော်တိရွက်ရော်ကြီးတင်ကြီးတင်စားလိုက်ကျန်လာလိုက်တာလေဟုတ်ဟုတ်အဲ့ဒါအနုပညာအမြင်ဆိုအဲ့ဒါကိုပြောတာ artistic
I know artistic thought artistic mind that okay ja phyet mi lai paw me aku tadin thana ba ya ba le shi siena siena sia na tuk sia byo de the ma tuk so paw ja la shi aku sia di de pong yai tha da a ne le sia swei la de pong le so yin byo me so yin sia swei tha de pong a yan ko jwa byo so ni da ni จาบุรีอ่ะซะอ่ะมาเสียပြောได้สกาพาเลยสรุปติเสียไอ้ไรโอเคอ่ะยังตบจ้ะโอเคตบจีเสียเนาะกูซวยได้ปู่กูไนนิ้นตั้วไปสรุปกูลงว่าใจติโลพันดีกูพันดีโลยาได้ปู่โอเคตบจ้ะเออจังกูเสียเลยอดีอาร์โนลิสโหนี่ซัมบีเอ็มมาเลยอันนั้นอ่ะเสียต้องแยกหลอกเสียสินตาไปจีอ่ะโอเคเสียกูก็อ้งลิ้นมีเนี่ยแล้วแบบเปลี่ยนมีแล้วเปลี่ยนเปียงหน้าไอ้อะไรนี่ผัดจีโอเคเสีย กูเนี่ยจ่อสุดตัวมันเลยมาจีอ่ะมันเลยมากูก็ยังมาณีป่ะเนาะโอเคเนี่ยหาดิไอ้มันเลยงวยตัดดิอเมยป่ะนอกพี่แล้วกูก็ว่าอยู่ดูดิอ่ะพยายามพูดดิเลยมาเปลี่ยนนี่จ้ะอ๋อถ้าปะจีเนี่ยเลยคุณน่ะอาร์ติสต์ป่ะดิเลยมาเปลี่ยนโหกูดิเลยที่โหที่ว่าบ่ดิเนี่ยดิโหลบาเปลี่ยนกูใส่แท้มาเลยดิโหลนี้ดิโหผิดผู้จ๋าล่ะเว้ยดาวปะจีเนี่ยดีล่ะเว้ยปะจีดาวอาร์ติสต์อ่ะเปลี่ยนบาเปลี่ยนรู้ยาเว้ยปะ
လီလင်ဖူးဖူးရောက်ခြင်းတည်းငှက်တွင်ပြန်ကြမတက်တော့ဒါလည်းဟုတ်တယ်မလားအဲ့ဒါပဲအဲ့ဒါဒါကြီးကိုတဘာဝမကြောက်ဘူးကွာသူကပြောလို့မရဘူးဒါကပကြီးကတင်စားတာပဲဖန်တီးတာခုနကဆရာပြောတယ်ဗောအသေးရွယ်ရော်ကြီးတင်ပြီးမှာဒါတင်စားတာပဲအသေးရွယ်လေးခုနဟိုဟိုမြတ်ကတိပါဆိုဒီမြတ်ခင်းသိန်းကိုတင်စားတာပဲအနုပညာဆိုတာဟိုဟိုဒီအနုပညာအမြင်နဲ့ဟိုတင်စားလိုက်တာပဲဒါကိုကအဲ့လိုမြင်တတ်ဖို့လိုတယ်အဲ့ဒါကိုပြောတာပေါ့ artistic eye လို့တာဆရာကြီးဥမ်တင်ပြောဒါမဆရာအဲ့ဒါလည်းလေဟိုပြောရမယ်ဆိုရင်မြမအမြင်ပေါ့နော်ဟိုတော်တော်ကြီးကိုပဲကျင့်ညက်မှပဲဒီလိုမျိုးမြင်တတ်မှာနော်အဲ့ဒါလေ့ကျင့်ယူရတာဟုတ်လားလေ့ကျင့်ယူရဟုတ်ဆရာလေ့ကျင့်ယူရဒီတိုင်းတော့မရဘူးဟုတ်လေ့ကျင့်တယ်ဆိုတာအဲ့လိုကြီးတာပဲကြီးကားတွေကြီးတယ်ကိုကလည်းပတ်ဝန်းကျင်လေ့လာတယ်ဩဩဒီအဲ့ထက်မှကိုကချားဆရာကြီးဟိုလောက်တာလေအာယုံနေပေါ်လာတယ်ဒီလိုပဲဆရာတို့လည်းတဖြည်းဖြည်းအဲ့လိုပေါ့ခံစားမှုကလည်းလေ့ကျင့်ယူရတာပဲဟုတ်ဆရာနော်ဒီအတွက်ဒီချက်ပြဟုတ်ဆရာတစ်ချက်ပြမယ်နော်ဆရာချိန်တနားကြီးကျော်ပါဘူးဆရာကျော်ပြီလားတနားနဲ့ကျော်ပါဘူးဆရာ10မိနစ်ကျော်ပါဟုတ်လားညံလိုက်တာပုံရင်အချိန်ကမလောက်